Yong Ji Mu Pian, Almi Mugu, Di Saba. Ma Almi Nai Mamala, a simpy Nai Mamala, Pima Pibamala. Dilu Tandia a tweedy, think on them a winny, long a pesha liba. Lurai Almi Nai Mare, Lurai Chanda de Boago, Yashi Nai Mare. Lurai Almi Jin Chanda Jin in a long a titan mare. Moyava, I take and call me Chanda la de Rishidalo, Senior de Boagani Josa Atobi, Chanda Trewala de Rile, Taboniba. Tabime Babshalo Locama, Omian Duriga Shani Arale. Pianangi a Johnny Miazo, she nine be me, a diga chagaro, say Babe. Omiamugo Lujinye, than the ya say de Boani Mesa, Pico Pia Meso de Yongi Zaitui, on Zaitigo, Moyava Lime. Omian Durigo Chibi. သူတို့ကကံကောင်းလိုက်တာဟန်ချလိုက်တာသူတို့လုံနိုင်မှာပေါ့ငါတို့ကသူတို့လို့ဆိုတဲ့အတွေးတွေဖြစ်ကောင်းဖြစ်နေမှာပါတကယ်ပဲအောင်မြင်ခြင်းနဲ့ဆိုရင်တော့ဒီလိုယုံကြည်မှုမရှိတဲ့စင်ကြယ်ပေးမှုတွေကိုရပ်တန်းကရပ်ဖို့လိုပါတယ်သူတို့ကအောင်မြင်မှာပေါ့လို့တင်တွေးနေရင်တင့်ကိုယ်တင်မေးခွန်းလေးပြန်ထုတ်ကြည့်ပါဒါဆိုငါကရောမအောင်မြင်နိုင်ဘူးလားအောင်မြင်သူတွေနဲ့ဘာများကွာခြားနေလို့ပါလဲ အောင်မြင်သူတွေလူချမ်းသာတွေကလည်းလက်နှစ်ဖက်ချင်းနှစ်ဖက်ခေါင်းတစ်လုံးပါပဲဘာမှအပူပါတာမရှိပါဘူးဒါဟာရုပ်ပိုင်းဆိုင်ရာကိုပြောတာပါအောင်မြင်သူနဲ့မအောင်မြင်သူအဓိကကွာခြားသွားတဲ့အချက်ကစိတ်ပိုင်းဆိုင်ရာပဲဖြစ်ပါတယ်အောင်မြင်မှုမှာစိတ်ခွန်အားရှိခြင်းကရုပ်ခွန်အားရှိခြင်းထက်ပိုကြီးပါတယ်စိတ်တဲ့ကြံ့ခိုင်မှုရှိမှသာအခက်အခဲအားလုံးကိုကျော်ဖြတ်ပြီးအောင်မြင်မှုပန်းတိုင်က
ချိတ်ထားလိုက်ပါမိတ်ဆွေတင်တကယ်ပဲအောင်မြင်ချမ်းသာခြင်းပါဒလားအောင်မြင်ခြင်းနေရဖို့အတွက်တကယ်ကောစိတ်အားထက်ထက်တန်တန်ရှိပါရဲ့လားရှိပါတယ်ဆိုရင်တင်အဓိကလောက်ရမှာကတော့တင်ရဲ့စိတ်အာယုံတွေအားလုံးကိုအောင်မြင်မှုရရှိရေးပေါ်မှာသာစူးစိုက်ထားလိုက်ဖို့ဒါဖြစ်ပါတယ်ပြီးရင်လုံးဝအောင်မြင်ရမယ်ဆိုတဲ့ယုံကြည်စိတ်ကိုတွန်းထားလိုက်ပါဒီယုံကြည်မှုကိုလုံးဝမပြတ်ယွင်းပါစေနဲ့လူတော်တော်များများချမ်းသာကြွယ်ဝချင်ပါလျက်နဲ့စင်ရဲတွင်တဲ့ကမတက်နိုင်တာဟာချမ်းသာကြွယ်ဝရေးပေါ်အာယုံစိုက်ထားရမယ့်အစားစင်ရဲတာကိုပဲလက်ခံအာယုံစိုက်နေလို့ဖြစ်ပါတယ်ယုံကြည်မှုတွေရှိရမယ့်အစားတန်တရားတွေပဲရှိနေကြလို့ဖြစ်ပါတယ်တန်တရားအတွေးတွေစကလုံးတွေဟာအောင်မြင်မှုနဲ့ဝေးစီမဲ့အရာတွေပါပဲကိုကိုကိုမှမယုံကြည်ရင်ဘယ်သူမှလည်းကိုကိုယုံကြည်မှာမဟုတ်ပါဘူးကိုကိုကိုတော်တန်တရားဖြစ်နေမှာတော့ဗမာယုံကြည်မှုကရောက်လာတော့မှလဲဒီတော့ဘတော်မအပြတ်သဘောအတွေးတွေအစိုးမြင်စိတ်တွေကိုမမွေးမြူပါနဲ့ရှိနေရင်လည်းအခုချက်ချင်းဖယ်ထုတ်ပြလိုက်ဖို့လိုအပ်ပါတယ်ကျွန်တော်တို့ရဲ့အတွေးတွေဟာစင်းရဲစီမဲ့အရာတွေရှုံးနေစီမဲ့အရာတွေမဖြစ်ဖို့အလွန်အရေးကြီးပါတယ်ဘဝမှာအရှုံးအနေနဲ့ရင်ဆိုင်ရလေးရှိတဲ့သူတွေကတော့အခုလိုအတွေးတွေစကလုံးတွေကိုသုံးလေးရှိပါတယ်အောင်မြင်ဖို့ဆိုတာခက်တယ်ချမ်းသာဖို့ဆိုတာလွယ်တာမှတ်လို့ငါကတော့ဒီတသက်ချမ်းသာမှာမဟုတ်ပါဘူးချမ်းသာမဲ့ကံငါမှာပါမလာဘူးရိုးရိုးသားသားရှာတဲ့သူကတော့ဆင်းရဲမှာပဲဆင်းရဲတာကိုငါခုံယူတယ်မချမ်းသာရင်နေပါစေလူတန်းစီနေနိုင်တာပဲခြေနဲ့ပါပြီမအောင်မြင်နေပါစေမကြရှုံးရင်ပြီးတာပါပဲဒီလိုအတွေးတွေဟာကိုဘဝတိုးတက်အောင်မြင်ရေးကိုကိုအတွေးနဲ့ကိုဘောင်ခတ်ပြီးကန့်သက်လိုက်တာပါပဲအောင်မြင်မှုဆိုတာအကန့်အသတ်မရှိပါဘူးကိုယ်အတွေးတွေကသာအောင်မြင်မှုကိုကန့်သက်လိုက်တာဖြစ်ပါတယ်။ဘဝမှာသင်ပါဖြစ်ခြင်းတည်းလေဘလောက်အောင်မြင်ခြင်းပါတည်းလေဘာတွေလိုခြင်းတည်းလေဆိုတာအကန့်အသတ်မဲ့တွေးဖို့လိုအပ်ပါတယ်။ဖြစ်ခြင်းနဲ့အိမ်မက်ဆန္ဒတွေကိုဘောင်မခတ်ပဲချဲ့နိုင်တဲ့လောက်ချဲ့တွေးမှသင်အိမ်မက်တွေဟာကြီးမားလာမှာပေါ့။အောင်မြင်သူတွေဟာအိမ်မက်ကြီးကြီးမားမားမတ်ကြတယ်ဆိုတဲ့အချက်ကိုမမေ့ပါနဲ့။ဘဝမှာကိုဖြစ်ခြင်းနဲ့အိမ်မက်တွေရှိမှယုံကြည်မှုဟာနောက်ကလိုက်လာမှာပါ။ဘာဖြစ်ကျင်တယ်လဲဆိုတဲ့အိမ်မလဲမရှိ။ဘယ်သွားကျင်တာလဲဆိုတဲ့ပန်းတိုင်လည်းမရှိရင်ယုံကြည်မှုကလည်းရှိမှာမဟုတ်ပါဘူး။တချို့ကြတော့လေအိမ်မက်တွေပန်းတိုင်တွေတော့ရှိပါတယ်။ဒါပေမဲ့အမှန်တကယ်ဖြစ်လာမှာမဟုတ်ဘူးလို့ထင်နေကြတယ်။အိမ်မက်ပန်းတိုင်တွေရှိပြီးယုံကြည်မှုမရှိရင်လည်းဘာမှဖြစ်လာမှာမဟုတ်ပါဘူး။လောကရဲ့သဘာဝကမဖြစ်နိုင်ဘူးထင်ရင်မဖြစ်ပါဘူး။ဖြစ်နိုင်တယ်လို့ယုံကြည်ရင်ဖြစ်ကိုဖြစ်ပါတယ်။ဒါကြောင့်ငါတော့မဖြစ်နိုင်ပါဘူးကွာလို့တွေးနေမယ့်အစားဖြစ်အောင်ဘယ်နည်းနဲ့လုပ်ရမလဲဆိုတာကိုတွေးတော့ပါဖြစ်ကိုဖြစ်ရမယ်ဆိုတဲ့ယုံကြည်မှုလည်းထားရှိပါ
ငါဘယ်လောက်ထိအောင်မြင်ခြင်းစိတ်ပြင်းပြတယ်လဲဆိုတာကိုခံစားကြည့်ပါပြီးရင်အောင်မြင်ခြင်းအပေါ်မှာအာရုံစိုက်ထားပြီးဒီဇိုင်းမမတ်လှုပ်ဆောင်ပါဒါဆိုရင်အောင်မြင်မှုတွေကိုသင်လက်ဝယ်ပိုင်ဆိုင်ရမှာလုံးဝအသေးချာပါပဲသင်စဉ်းစားကြည့်ပါမဖြစ်နိုင်ပါဘူးလို့အရင်ကယူဆခဲ့ကြတဲ့လေရင်တွေဒုံးပြန်တွေအာကာသယင်တွေကိုဖြစ်အောင်တီထွင်နိုင်ခဲ့တာဘယ်သူတွေပါလဲခန္ဓာကြီးကျယ်တဲ့မြို့ကြီးတွေမိုးမြောင်အဆောက်အဦးကြီးတွေကိုဘသူတွေလှုပ်ခဲ့တာပါလဲ။နှက်တွေပြမတွေတကိုးရှင်တွေဖန်ဆင်းပေးခဲ့တာမဟုတ်ပါဘူး။ဒီလိုကိစ္စတွေကိုဖြစ်အောင်လှုပ်ဆောင်နိုင်ခဲ့တာလူတွေပဲဖြစ်ပါလေ။လက်ကဘာပေါ်ခြေချနိုင်ခဲ့တာလည်းလူတွေပါပဲ။လက်စစ်မီးတွေ၊ကွန်ပျူတာတွေ၊အင်တာနက်တွေ၊မိုဘိုင်းဖုန်းတွေကိုတီထွင်ခဲ့ကြတာလည်းလူတွေပါပဲ။ဖြစ်ချင်တာကိုဘာမှမဆိုလှုပ်နိုင်ခဲ့ကြတာလူတွေပါပဲ။လူတွေမှာဖြစ်ချင်တာကိုဖန်တီးနိုင်တဲ့အစွမ်းတက်တီတွေရှိပါတယ်။သင်လည်းလူတွေကလူတယောက်ပါပဲ။သင်ဖြစ်ချင်တာကိုဖြစ်အောင်လှုပ်ဆောင်နိုင်တဲ့အစွမ်းတက်တီတွေသင်ကိုယ်ထဲမှာရှိနေပါတယ်။သင်ဘဝကိုကြီးကျယ်အောင်မြင်တဲ့ဘဝဖြစ်အောင်တည်ဆောက်ထားတာ၊ဒုံးပြန်တည်ဆောက်ရတာလောက်တော့မခက်ဘူးလို့ထင်ပါတယ်။သင်လည်းတည်ပြီးသားဖြစ်မှာပါ။လောကမှာမဖြစ်နိုင်တာဘာမှမရှိပါဘူး။မဖြစ်သေးတာပဲရှိပါတယ်။ကိုဖြစ်ချင်တာကိုယုံကြည်မှုအပြည့်နဲ့စူးစမ်းအားထုတ်ရင်ဖြစ်လာမှာကျင်းသေးပါတယ်။ဒါကြောင့်မကောင်းတဲ့အတွေးအခေါ်တွေကိုဖယ်ထုတ်အောင်မြင်တိုးတက်ရေးကိုအာရုံစိုက်ဖြစ်ကိုဖြစ်ရမယ်လို့ယုံကြည်စိတ်သွင်းပြီးရင်သင်ရောက်ချင်တဲ့အောင်မြင်မှုပန်းတိုင်ကိုဒီဇိုင်းမက်မက်တာရှောက်လန်းလိုက်ပါတော့လို့တိုက်တွန်းလိုက်ပါစေ။ဒီအကြောင်းအရာတော့အောင်မြင်ရေးပဲ့တင်တဲ့ဆိုတဲ့ဇာတ်ထဲကအကြောင်းအရာလေးပဲဖြစ်ပါတယ်။အခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်